โอเคสรุปอารมณ์มีแล้วครับเนี่ยจันทร์รุ่ยที่นี่ก็ยาดียาลีดีอดีตคู่พี่ออกมาพี่ป่ะสรุปงูวินซีเม่ยาดียาลีอดีตคู่จันทร์เหมียวไปมาพี่ป่ะสรุปจันทร์งูวินยาดียาลีดีก็จันทร์รุ่ยถ้าลงเอเดล่าลงก็รอจันทร์ตัวเมียลีดีพี่ออกกันชีเดถ้าลูกตัวเมียลีสิบปีจ้าเลยปะเนาะสรุปคู่ที่นี่พี่ออกมายาดียาก็จันทร์งูวินซีเม่ยาดียาอดีตลีพี่ป่ะครับเนี่ยจันทร์ละชีมาอดีตคู่แซนด์ถ้าลีชีป่ะถ้าตัวเมียลีสิบปีจ้าเลยตัวยาบาร์ครับเนี่ยสรุปที่ยาดียาลีกูไม่สู้กูพี่อะไรมาเหมียวไปมาพี่ป่ะสรุปยาดียาลีสายมาพี่ว่าแชร์มาลูกท้าดินแชร์ลูกไปท้าบักเนี่ยโอเคสรุปเชียร์ยาลิซาบมันลบด้วยสูตรชิ้นฉะนั้นเพียวเลยแต่ทางเรือบาร์เองเขมียาเพียวไหนอ่ะผิวยังเพียบไหมสรุปผิวยังเพียวไหนแต่ทางเรือบาร์เองนั่นคือว่าจะรู้ฉะนั้นบักแกมียาเรือบาร์เองเขมียาที่รู้มิวจุยบักแกมียาที่เชียร์เรือบาร์เองเขมียาจุยบักแกมียาที่เชียร์เรือบาร์เองนั่นคือว่าจะรู้ที่จุยบักแกมียาออกมาสายยามาพิเดด้วยจีเอาสอบเป็นเด็กที่ชูเรือบาร์เองพนันสรุปเป็นรู้ว่ามันเลยสูตรชิ้นปัทมาอุดงจุยบักแกนี่ยาวิสัยจุยบักแกนี่มาสายยามาพิบาร์เองสาขาจะรู้ฉะนั้นที่ดีมากงูวิ่งบาดีสุดมาซาลียีทาพี่ไปเขมียะงูวิ่งบาดีสุดมาซาลียีทาพี่ไปสีซอเป็นดินในยีทาบ่ที่จุยไปแกมยาลีบอกมาบ่เนาะซอเป็นดินในยีทาบ่สรุปอะลูซอเป็นดินในยีบีตัววิสุลุชิ่งจันทร์ไอ้ปวานีบีดอมาที่ลูพยาวนายนี่แดงลีแท้ท้องบ่เนาะพยาวนายนี่แดงลีท้องบ่เนาะสรุปจันทร์ว่าเราไม่สู้กูพยาลูยาวลูมือจันทร์ว่าดีมากที่งูวิ่งบาดีสุดเลยซาเนี่ยเอากันนี่บีดอมาจันทร์พยาวนายลีท้องได้ละไม่สู้กูว่าเราแกวีดียาเดียวลงไม่สูรุ่งเนาะที่งูวิ่งบาดีสุดเลยซาตายอ่ะปวานี่พี่รู้มาพยาวนั่นดีทอมบ่เนาะสรุปจันทร์พี่ว่าจะเนี่ยตัวเดียวนายแล้วมันตัวจันทร์ก็ไม่สูรุ่งยืนตาเทียนตาเชี่ยวลงมันจันทร์ที่บูนานั่นลูกพี่อ่ะนะเนาะกูกูไรเงาะแกวีที่ยาเดียวไล่ลูกพี่สูรุ่งเนาะที่ที่ประกันช่วยประกันย้ายเลี้ยงออกมาที่งูวิ่งบาดีสุดพี่รู้มาซาลิวแดงยีแดงยีพี่รู้มาไอ้ซาอ่ะปวานี่มาที่พยาวนั่นดีที่รู้มีอ่ะเนาะเอากันนี่พยาวจะได้เช่าพยาวนั่สรุปที่บอกนั่นนี่ยาวิสุลุชินฉะนั้นเยรียาลิซาบีมาแต่เราลุยาวิบ่เนาะสรุปเพียงไหนมีทุ่มีมาสุดดาวไม่เยรียาพี่เรด้วยจ้าวมีอาตัวพี่มันในเข้มาเลยเราลุยาเลยยาเข้มาเลยเราลุยาเลยสรุปกูเล่นได้เนี่ยเชิงใจนักคู่มาเราลุยาพี่บาร์เขมีฉะนั้นทีมยามาตะคู่เบี้ยวจะนั่งช่วยไปแกมันเนาะช่วยไปแกงก็ฉะนั้นนี่เนี่ยจะรู้ฉะนั้นที่เยรียาดีไม่เสียกูเบี้ยวโบด้วยสิมาฉะนั้นตีดังเวทาพี่เรด้วยจ้าวฉะนั้นไอ้มาชีเดปะแกนตะคู่คู่ดงเมซุโลชิงอเส้นพี่เดสรอกูกูไรงาทีบอมาโหปั้นนี่อป่วยแค่นี่บาริญาดิปาณีดาမျိုးဆိုလို့ရှင်လဲပြဿနာတော့မရှိဘူးရတယ်အဓိကကျတော့ဒီငွေဝင်ပါသေးဆိုရဲစာလေးကိုကျွန်တော်တို့ဆော့ပိတ်လေးနဲ့တေချာလေးထင်းထင်းရှားရှားလေးရေးဖို့လေးရတော့အဲ့ဒါအဓိကကြတာဗောနော်ဆိုတော့အဲ့ဒါလေးကတော့နည်းနည်းအဓိကကြတဲ့အကြောင်းပါဖြစ်ပါတယ်ဆိုတော့ကိုကိုไรงาဒီပကံလေးတလုံးကျွိကျွိပကံများလေးဗောနော်ကျွန်တော်ထမင်းနေပါထည့်စားရပကံများဗျာဆိုတော့ကျွိပကံများလေးရပြီဆိုတာနဲ့ငွေဝင်ပါသေးဆိုရင်မစာလေးရေးလိုက်ပါအဲ့ဒီစာလေးရဲ့အပေါ်ကနေပြီးတော့မှဒီဖျောင်းနိုင်လေးတစ်တိုင်းဒီပေါ်မှာဒါဒီစာလေးအပေါ်မှာထုံးရမှာနော်ဒီစာရဲ့အပေါ်မှာဆိုတာဒီမှာဝင်ဆိုတဲ့နေရာမှာထုံးလိုက်ရတယ်နော်ဒီစာတန်းလေးပေါ်မှာထုံးရမှာနော်ဒီပုံစံတိုင်းနော်ထုံးလို့ရတယ်ခင်ဗျာနောက်တစ်ခုကဖျောင်းနိုင်မှာဖျောင်းနိုင်ကကျတော့နည်းနည်းလေးကြီးကြီးလေးဖြစ်မှရမယ်ခင်ဗျာဖျောင်းနိုင်ပြီးစင်းညောက်တော့လေးတွေဖြစ်ရင်အဆင်မပြေဘူးအဲ့ဒါတခြားရှိဖျောင်းနိုင်ပြီးစင်းညောက်တော့လေးတွေရှိမယ်ဆိုအဆင်မပြေဘူးဖျောင်းနိုင်ပြီးစင်းညောက်တော့လေးတွေကြာနေလို့ဟိုဒီလိုလိုလက်ချောင်းလက်ချောင်းတစ်ချောင်းသာအတူလေးရှိရလေအဲ့လိုဟာလေးကြာရင်တော့တိတ်တော့အဆင်မပြေဘူးအနည်းဆုံးတော့ဖျောင်းနိုင်ငါးလက်မှလောက်ရှိမယ်ဆိုအဆင်ပြေဆိုတော့တချို့ကကျတော့လေ၃လက်မကွဲပေါ့ငါးလက်မှအဲ့လိုမရှိရပေါ့နော်ဆိုတော့အဓိကတော့အဲဖျောင်းနိုင်လေးကဒါဆိုဒါဘယ်လောက်ရှိမလဲမသိဘူး၃လက်မှခွဲလောက်ရှိမယ်ထင်းနေဆိုတော့ဒီလိုမျိုးဖျောင်းနိုင်လေးဒါလိုအပ်တယ်ပေါ့နော်ဆိုတော့ဖျောင်းနိုင်အနေနဲ့ကလေကြီးတာလေးဖြစ်မှအဆင်ပြေမယ်ပကံများကလေကိုယ့်ရဲ့လက်နဲ့ဒီမှာဒီလိုမျိုးကင်ထားလို့ရလောက်တဲ့အတိုင်းဒါနော်ဒီပုံစံတိုင်းဒီပုံစံအတိုင်းလေးကင်ထားလို့ရလောက်တဲ့အတိုင်းတာဖြစ်တဲ့ပကံများလေးတခုလိုရမှာပါနော်ဆိုတော့ဒီပုံစံလေးပါနော်ပကံများအရင်သိရင်လည်းအဆင်မပြေဘူးအရင်ကြီးနေရင်လည်းအဆင်မပြေဘူးအဲ့လိုရှိရနော်ကျွန်တော်ဒီလိုမျိုးလေးကင်ပြီးတော့မှဆွတ်တောင်းအောင်ပါဗျာဒီလိုလေးကင်ပြီးမှဆွတ်တောင်းအောင်ပါဆိုတော့ဟိုပကံများရဲ့သိနေမယ်ဆိုအဆင်မပြေဘူးလေကျွေးပကံလေးကနည်းနည်းလေးနည်းနည်းလေးပေါ့ဟိုပုံမှန်စိုက်လောက်လေးပေါ့နော်ပုံမှန်ကိုကိုတိုင်းထမင်းတွေပါထည့်စားတဲ့စိုက်လောက်ဆိုလို့ရှိရင်အဆင်ပြေပါတယ်ဆိုတော့ကိုယ့်ရဲ့အိမ်မှာရှိတဲ့ဒီထမင်းတွေပါထည့်စားတဲ့ကျွေးပကံများကိုတုံးလိုက်မယ်ဆိုအဆင်ပြေပါတယ်ဆိုတော့အကယ်၍ဒီကျွေးပကံများပုံမှာဒီပုံမှာပေါ့နော်ဒီလိုကျွန်တော်လိုမျိုးဖြောင်းမဟုတ်ဖဲနဲ့ပန်းနေပါလေဆိုလို့ရှင်လည်းပြဿနာမရှိဘူးရတယ်ပေါ့နော်โอเคဆိုတော့ရရားလေးစာရင်ပြောပြပါမယ်ဒီပုံစံလေးကျွန်တော်တို့အရင်ဆုံးလေးလှုပ်ပြီးသွားပြီဆိုလို့ရှင်ကျွန်တော်တို့ကမနှက်ခင်သုံးမဟုတ်ညခင်ကြိုက်တဲ့ချိန်မှာလှုပ်လို့ရတယ်အဓိကတော့ဒီရလေးကိုဒီလိုလေးကင်ပြီးမှဆူတောင်းပေးရမှာပေါ့နော်အဲ့ဒါဆိုတော့ကျွန်တော်တို့အနေနဲ့ကဒီပုံစံလေးရပြီဆိုလို့ရှင်ဒီငွေဝင်ပါသေးဆိုတဲ့စာလေးကိုကိုယ့်ဘက်ကနေထားနော်ကိုယ့်ဘက်ကနေထားနော်ဒီလားဒီလိုလေးကိုယ့်ဘက်ကနေထားစာလေးကဒီလိုမျိုးကြီးလိုက်လို့ရှင်လို့လေးဖတ်လို့ရနေရမှာဒီမှာငွေဝင်ပါသေးဆိုပြီးမှစာလေးကဖတ်လို့ရတယ်လားဖတ်လို့ရတယ်နော်ဒီတိုင်းဓာတ်မြိုင်ကြီးဖြစ်လို့မရအောင်နော်ဓာတ်မြိုင်ဖြစ်လို့မရအောင်နော်ဒီလိုမျိုးအတက်တက်လေးထားနော်အဲ့ဒါဆိုရင်ဒီမှာကျွန်တော်ဘက်ကကြည့်မယ်ဆိုလို့ရှင်ဒီပုံစံလေးအခုကျွန်တော်လုပ်ပြရတဲ့ပုံစံလေးဒီပုံစံလေးဖြစ်ရအောင်
เนาะที่ปุ่งนั่นนี่ที่ปุ่งนั่นนี่เดี๋ยวมาที่มังงูมาซื้อสาลีกันมีเนี่ยเนาะไอ้ปุ่งนั่นนี่ยาบีชาบีส่วนนั้นจันทร์เราเยาลีสาลงมาพี่เดียวด้วยจ้าจันทร์เราพยาวนั่นนี่โอ้มีนี่ไรป่ะไหมส่วนพยาวนั่นนี่มีจีนเนี่ยมีนี่ไรป่ะมีนี่บีดอบีส่วนนั้นจันทร์เราก็เอ็งอาถาพยาแกเนี่ยมาไว้พี่พี่ดมหูพยาเจ้าหน้าวันนี้น้ำมาไว้พี่พี่ดีเดียวเล่าป่ะเนาะส่วนก็เอ็งอาพยาเจ้าหน้าวันนี้น้ำมาดมหูพยาแกนี้น้ำมาดีเดียวเล่าไม่ส่วนเอามากว่าที่ชาลีทายบีดอมาไว้พี่สิป่ะเนาะดีเดียวเล่าลิกาไก่ไม่รู้มาจนเราช่วยไม่สาดาเลยสิช่วยไม่สาดาเลยสิเนี่ยนั่นดิที่ชาลีก็ไล่ไม่รู้แม่บ้างแม่บีบมันรวยแล้วรวยไปเลยเขมีอ่ะจนพี่รู้จริงเลยพี่ยังนั่นเลยยีบีบ้างไหมสรุปที่ปงนั่นที่มันเนาะสรุปจนเราประถมเอาสายมาสุดดอมมากันจนเราไปรู้สุดดอมเลยตัวลูกชิ้นยังยังชอบพี่ชิ้นอ่ะมูท้าอยู่อีบ้างเนาะเอ็งดาวน์เนี่ยเว้นดาวน์เนี่ยเชียนดาวน์เนี่ยมีดาวน์เนี่ยทำไมเรื่องนั้นแม่เนี่ยนั่นเนี่ยกาวมีอ่ะกูดาวน์เนี่ยเนาะถ้าเรื่องอารมณ์กูมูท้าพี่รู้มากูนี่เนี่ยบ้างเนาะที่จะเรื่องกูสัตย์เนี่ยพี่รู้มาพิวโลกบาร์เลยพี่อ่ะบ้างเนาะจะลุ้นเลยจันทร์เนี่ยเห็นตรงนี้ชัวร์บ้างไหมเชื่อพี่ดาวน์วิสระเนี่ยกูนี่เนี่ยถ้าแล้วชิมาเจ้าเนี่ยพี่ตั้งนานเลยที่ชีบาร์เลยบ้างเมื่อจันทร์เนี่ยสัตย์พี่รู้มาแล้วชิมาเจ้าเนี่ยเนี่ยแค่แค่ลิลิชีเลยแล้วชิมากูพี่ชิ้นอ่ะแค่แค่นี่เนี่ยเดี๋ยวพี่ตั้งนานเลยที่ชีนี่บาร์เลยบ้างที่พี่ตั้งนานเลยเนี่ยตรงนี้สิบีดัวบาร์ดีสระเจ้างานนี่ฉันเอาที่ลูกบุญนั่นนี่ที่ลูกนี่ที่ลูกนี่แก่พี่มาบ้างเนาะที่ลูกนี่ที่ลูกอารมณ์กูมุท่าพี่ออกมาแล้วดีเดียร์เลี้ยวสัตว์เนี่ยพี่มาพิลูกบาร์เลยแล้วกูนี่เนี่ยก็เลี้ยงมาแค่แค่ได้ดิจูนี่อะไรสักเรื่องนี้ท่าแล้วกูก็เลี้ยงวิจิเนี่ยพัตตาพี่มาแค่แค่ได้ดิจูนี่อะไรบาร์เลยวิจิเนี่ยสัตว์พี่ออกมาจะมาซวยดิอาปูเป็นยาเกสาลีดิฉันเอามาวิจิเนี่ยพัตตาพี่ออกมาเนี่ยนั่นลีลงชาบเลยยายนี่เนี่ยเกสาลีดิช่วยพี่มาอย่าตีลูกช่วยนี่เนี่ยพัตตาพี่มาใส่ปูนี่อะไรกูเนี่ยกูใส่ชูนี่อะไรที่ลูกยาลีดิเส้นมีบาร์ดิสุดเลยจ้าสุดดังไปยามาพี่บาร์เขมีอ่ะสรุปฉันเอาจุดเด็ดปูนั่นเนี่ยเรามีเงที่มาที่ชาลีอารมณ์อยู่เลยสุดดาวมีบีบีดอมากูมาแล้วใช่ไหมเจ้าเนี่ยแค่แค่ลิลิชี่ที่กันชาลีเรียนเอาเส้นบีบาร์ดิงวิจิเนี่ยเป็นตัวบีดอมาแล้วลาวารีก้าวมาดิกูเลยยาวมาเวเวลลาบาร์ดิขมีอ่ะบีดองวิจิเนี่ยเป็นตัวบีมาเส้นบีบาร์ดิงวิวินวิวินเดียกี่ชาลีเรียนพอบาร์ดิมาโกงเนี่ยมาโกงมาเนี่ยบ่เดี๋ยวลิลิสุดดาวบีดอมาฉะนั้นวิจิแล้วลาวารีก้าวหมดด้วยสุดดาวไปยามาพี่บาร์ดิขมีอ่ะที่เราบูดันลีบ่เนาะสาบเจ้าไม่ยอมเลยเจ้าไม่ยอมผมขมีอ่ะฉะนั้นบลูบีอ่ะมันทำดีฉะนั้นแกมันอ่ะบลูบีကျွန်တော်ဒီလိုပုံစံလေးဒီလိုလေးကြရမယ်ဆိုလို့ရှိရင်မြင်နေရပါတယ်မှာငွေဝင်ပါသည်စသည်ဖတ်လို့ရတယ်အဲ့လိုပုံစံလေးနော်အဲ့လိုလေးဖြစ်ရမှာနော်အဲ့ပုံစံလေးပါခင်ဗျာအဲ့တော့ဒီလိုလေးကြရပြီးတော့မှဆူတောင်းပေးပါနော်ဆိုတော့ကို့မှာလက်ရှိမှာခက်ခဲလေးတွေကြုံနေရတယ်ဆိုတော့ငွေချင်းနဲ့ပတ်သက်ပြီးတော့မှကို့ငွေနဲ့ကိုစိတ်ရှုပ်နေရတယ်ငွေတွေမဝင်ဘူးငွေဝင်ဖို့တော့ကြံ့ညာနေတယ်ရှိတယ်အဲ့ကိစ္စလေးတွေအမြန်ဆုံးအဆင်ပြေပါသည်ခင်ဗျာပေါ့လက်ရှိမှာငွေချင်းနဲ့ပတ်သက်ပြီးမှခက်ခဲလေးကြုံနေရတယ်ဒီကိစ္စလေးတွေအမြန်ဆုံးအဆင်ပြေပါသည်ကြောက်မဲ့ပဲကောင်းပါသည်ရောင်းဝယ်တွေကောင်းပါသည်အိမ်မျိုးချံမြည်ပြီးပါညာရောင်းထပ်ပါစေဆက်လက်ပြီးကိုယ်အနေနဲ့ဆူတောင်းတင်တာလေးဆူတောင်းပေါ့ဆူတောင်းပြီးတော့မှဒါလေးဒီကိုတဏျာလေးမှဖះเจ้าတော်နီနာတဏျာလေးမှတင်ထားလိုက်ပေါ့နော်ဒါလေးကိုတင်ထားလိုက်ပါခင်ဗျာဖះနိုင်မီလီငင်းတဲ့တီတီလေးတစ်ချက်လေးတော့စောင့်ကြည့်ပေးပါခင်ဗျာစောင့်ကြည့်ပေးပါဆိုတာထိုင်စောင့်နေရတာမျိုးတော့မဟုတ်ဘူးပေါ့နော်ဒီဖះနိုင်လေးမီလီငင်းတော်မယ်ဆိုရေဒီယားလေးကပြီးသွားပြီအဲ့လိုပုံစံမျိုးပေါ့ဆိုတော့ဒီရေဒီယားလေးကိုလှုပ်ပြီးသွားတာနဲ့ကျွန်တော်အနည်းဆုံး3ရက်အများဆုံး2ဘက်လောက်အတွင်းမှာကို့အနေနဲ့ကုင္ကြီးထောက်ပံ့လေးတွေရရှိလာပါလိမ့်မယ်ကို့ငွေကြီးနဲ့ပတ်သက်ပြီးမှကို့ကုင္ကြီးမဲ့သူလေးတွေပေါ်လာလိမ့်မယ်ပေါ့ပြီးတော့ငွေကြီးနဲ့ပတ်သက်ပြီးတော့မှကို့ကခုခုလက်ရှိမှာကျုံနေရခက်ခဲလေးတွေရှိမယ်ဆိုရင်လေဖြည့်ရှင်းလို့ရလာမယ့်ကိစ္စလေးတွေကို့အတွက်ကံကောင်းမှုလေးတွေတစ်ခုမဟုတ်တစ်ခုကို့အတွက်ရောက်ရှိလာတယ်မှာဖြစ်ပါတယ်ဒါကငွေကြီးနဲ့ပတ်သက်ပြီးတော့မှဒါအယိုးရှင်းဆုံးနဲ့အလွယ်ကူဆုံးကျွန်တော်ရဲ့ live ကိုကြည့်နေတဲ့မိတ်ဆွေတွေကိုကျွန်တော်ဒါကျွန်တော်မျှဝေပေးသွားတယ်ဒါရေဒီယာလေးဖြစ်ပါတယ်ခင်ဗျဒီရေဒီယာလေးကလည်းဒါတော်တော်လေးကိုကောင်းတဲ့ရေဒီယာလေးပါခင်ဗျတကယ်လည်းထူးခြားပြီးတော့မှတကယ်လည်းအဆင်ပြေတဲ့ရေဒီယာလေးဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့လက်ရှိ live ကိုကြည့်နေတဲ့လူတယောက်ချင်းဒီတိုင်းဒီရေဒီယာလေးကိုတခြားလေး like လုပ်စေချင်ပါတယ်ခင်ဗျ Okay အဲ့ဆိုရေဒီယာလေးနဲ့ပတ်သက်လို့မသိတာလေးတွေများရှိသေးလားမသိဘူးခင်ဗျာဆူတောင်းတဲ့နေရာမသိဘူးလည်းမသိဘူးဆူတောင်းတဲ့နေရာပြန်ပြောပေးရမလားဖျောင်းနိုင်အနီရလားဆိုဖျောင်းနိုင်အနီတော့အဆင်မပြေဘူးခင်ဗျာအဖြူဖြစ်မှရမှာခင်ဗျာဖျောင်းနိုင်အဖြူလေးတုံးတာပိုးအဆင်ပြေမယ်ခင်ဗျာဆူတောင်းတဲ့နေရာမသိတာလားဆူတောင်းတဲ့နေရာကျတော့ကျွန်တော်တို့ဒီမှာဒီပုံဒီလိုပုံစံလေးထိုင်ပေါ့ခင်ဗျာဒီလိုလေးထိုင်ပေါ့နော်ထိုင်ပြီးတော့ပြီဆိုရင်ဒီမှာဖျောင်းနိုင်လေးကိုမိညှိလိုက်မိညှိပြီးတော့ပြီဆိုတော့ဖျောင်းနိုင်လေးမီလေးတောက်အောင်နေပြီဆိုကိုယ်ကခဏလေးကင်ထားပေါ့နော်ဒီခါလေးခဏလေးကင်ထားပေါ့နော်ကင်ထားပြီးတော့မှမြတ်စွာဘုရားရှင်အားမူထား၍အိမ်သောနဲ့မြေသောနဲ့တောသောနဲ့ကျောင်းသောနဲ့သမာဓိဝါနဲ့မျက်နှာကောင်းများအထက်ဘက်ကိုကြီးများအဲဒါတွေအလုံးကိုအမူထားပြီးတော့မှတရားတရားလေးကိုပြုလုပ်ပါတယ်ပေါ့မိမိမှာလက်ရှိမှာမိမိမှာအခက်ခဲလေးတွေကြုံနေရတယ်အကိုမိမိအခုလက်ရှိဈေးတန်လေးဖွင့်လာတာဈေးတန်လေးရောင်းမကောင်းသေးလို့မလို့ဒီကိစ္စလေးတွေအများဆုံးအဆင်ပြေပါစေဆိုတဲ့အကြောင်းပေါ့ကိုယ့်ရဲ့ဖြစ်ခင်တဲ့အရာလေးကိုတစ်ချက်ပြောပြီးမှဆူတောင်းပေါ့နော်နားလည်လားမသိဘူးခင်ဗျအဲ့ဒီခင်ဗျပကံကိုဆူတောင်းတဲ့ချိန်ကဘယ်လိုကံရမလဲတဲ့ဒီလိုလေးကံရမှာခင်ဗျဒီလိုလေးကံရမှာခင်ဗျာဒီစာပေါ်မှာကဒီပြောင်းနေထုံးရမှာနော်ဒီစာပေါ်မှာကဖျောင်းနေထုံးရမှာကျွန်တော်ကမိတ်ဆွေတို့မြင်တာထင်တာရှိအောင်ဒီလိုမျိုးလေးထုံးပြထားတာအမှန်တကယ်တော့ဒီဖျောင်းနိုင်ကဒီစာရဲ့အပေါ်မှာအပေါ်လေးမှာရောက်အောင်မှာဒီစာလေးအပေါ်လေးမှာပေါ့ဗျာဆိုတော့အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ